都系黏啦，都系黏啦，哦。出车啦，唔嚟啊！只猫又美麻，阿老都黏嚟啊！问都系黏吧，都系黏。出车。妈妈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 ไม่ได้ใจไม่ได้หาจะส่งเองไม่ได้ใจไม่ได้หาที่จะส่งเองที่จะส่งอุ้ยเดียวจุ๊ยได้จุ๊ยคันนั้นเลยวะโม่เลยมันได้ตามมาตอมเอ๋อละจุ๊ยเปลี่ยนหลังมาละตอมเอ๋อมาดิตอมมาตอมมาตอมเอ๋อหรือว่าจุ๊ยโอ้โอเคโดตามผมมาเอ๋อไม่ได้ส่งเองอุ้ยตัวไม่ได้ส่งเองที่จะส่งฮัลโหลเดี๋ยวมาละอุ้ยเดียวจุ๊ยแค่ไหนมันได้ส่งรู้ละเนี่ยเดี๋ยวหน้าเตียงชิงกุ้งโชว์บีแตงไข่ละโอเคโอเคโอเคเบบี้โอเคว่าเลยว่ายังว่าเดี๋ยวเปลี่ยนหลังมาละโอเคเบบี้โอ้โหยังมาเดี๋ยวมาละเดี๋ยวนี้哦好比好比好比今天你说了东东上啊穿嘛哎东来上啊说哎呦没给我们变了嗯嗯嗯嗯嗯好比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 con mà chào bé tú thế đấy anh chị ô cái nào đi đó là mình thôi bạn sẽ cho cha bà chứ nó bé xuê xuê bé yêu khó nhiều lắm minus two or win no no I go Molly à Molly là gì này vậy quá bao nhiêu nữa nhớ bia nhé ôi music video à cho mà nào đấy ta pi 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 xin bia lại đi quá nhớ bia nhé ôi nhớ bia nhé ôi MTV nhớ bao music video music video vậy đi nhà bà ชั่วโมงปิ้งที่ยังไงก่อนแล้วทีนี้ได้ตอนนี้ก็รอตัวใหญ่ไปชั่วโมงสิบกว่านี่ไปกล้องมาลีหัวโตมันจะดูเลยกล้องโตโอเคไปล้าลูกล้าเฮ้ยอยู่ที่นี่อยู่ฟังกูละเอ้ยโอ้ว้าวเบย์ลาบ้าจะไปอุ้มตรงไหนเบย์อุ้มดิอ่ะโอเคไปสานี่พี่จิ๊บไปจิ๊บไปสานจิ๊บไปสานไปสานหมดโอเคเบย์ลาเบย์ไปไปเรื่อยเลยป้าเปียวอ่ะเดี๋ยวเปียวไอ้ฟันนี่เลยอันนี้มันต้องสไลด์เลยปาล้มหนีเลยเตะเตะเลยทำไมบอกสองจ้าจ้ามาวิ่งไอ้สองจังหวะจ้าไมเนสป้าจ้าจะมาสอรี่ป้าถ้าจะไปก็ลูกเลสเบียนเลยไม่ไปไม่ใช่เลยเลสเบียนเลยโอเคพอไอ้สิ่งส่วนนี้ละชิ้นเดียวเนาะสิ่งสูบ่าวบ่าวสิ่งชั่วมาเลยโอเคแต่เดี๋ยวนี้ไอ้อะไรบอลจีเนี่ยที่มาซ้ายจีดูอ่ะไอ้อ่ะว้าวมีเป้ยเนี่ยโอ้ดีกว่าผมไม่ใช่ไม่ใช่ไม่ดีกว่าเลยเราอยู่ด้วยกันอยู่ด้วยกันไหมตอนนี้ตอนนี้ใครแล้วเนี่ยโอ้ยพ่อมาจีเนี่ยเตี้ยมาแล้วมีบ้านพี่บอกจะมาบ่บ่เนี่ยเออจะมาบ่บ่มิวสิควิดีโอยังรู้จีรู้ว่ากูเคยทำเนี่ยเคยซายูเล่นดีบีลาบีกว่ามิวสิควิดีโอยังเนี่ยอะลูว่าไม่ได้เจนไรต่อไอ้เบสสาวเว้ยก็แบบมาหาบุ๊กไม่ได้จริง
အမန်ငယ်ရောလေကိုချစ်သူလေးရဲ့ဟေးအမကြီးအားလုံးသိတယ်နော်ကျွန်တော်ရဲ့ချစ်သူကိုကျွန်တော်တခါလဲဒီမှာလိုက်စားပြပါဦးကျွန်တော်ကလည်းပေးစားကြပါဦးဒါပဲအဲ့ဒါပေးစားရတယ်ဒီကျွန်တော်လည်းမပေးစားတဲ့သူနဲ့ပေးစားပေးစားရပါဦးဘီလိုဘီလိုကျွန်တော်ပေးစားလို့လင်းရန်လို့ကျေတယ်လို့ပေးစားကြပါဦးဟွာပေါ့နော်ဘုံဘုံမိုင်ဘုံဘုံချစ်ဖက်နဲ့မိုင်ဒီတင်လိုက်တယ်ပြီးတော့အမနကအိတ်ကပ်ကပ်ရှင်ကပ်ရှင်တွေ့ကိစ္စရလေနော်အဲ့ဝါနော်အဲ့မတိုင်ခင်မှာအဲ့ဒါစင်တီဗီဝီရောအဲ့ဝါနဲ့ကတည်းကဆိုတော့အဲ့စင်စာတော့သူကဘောဘောတွေပါဆွဲပြီးတော့မှပြန်လိုက်အဲ့ကြာဒီနေ့ကတော့ဟုတ်တယ်မနော်အဲ့ကပ်ရှင်ကတချင်းအဲ့ညညရန်ကုန်မှာရောဒီမှာရောတစ်ယောက်ဆိုတော့ကောင်းပါသတယ်မှာပွဲနေဆိုရဆိုရတယ်ကဘလို့လဲဘလို့လဲပြောကျောင်းရောက်ကဝင်လာပြီဆိုပါဘာကတည်းကတော့ကိုကြီးပါသူကပါသူရင်ဆိုတာအဲ့ဟာကိုကြီးအဲ့ရှင်ဒါကဆိုအဲ့ကပ်ရှင်ဆွဲနေရောအိုင်တင်လိုက်တာအဲ့တော့သူပဲဝင်တင်လာလဲအိုင်ဟောပြီးတော့တင်မှာအဲ့လိုမျိုးတင်မှာအဲ့လိုမျိုးဒီကတော့အဲ့လိုမျိုးရိုက်ကွေးသွားခါကျတော့အဲ့လိုမျိုးတတင်းနေပါရင်ဟုတ်ကောက်အောက်ကတက်တဲ့ခါကျတော့တင်မှာရိုက်ကွေးမှာကြောက်ရလဲအဲ့လိုမျိုးတော့ငါနဲ့အဆင်မပြေဘူးကွာဒီမှာဒါပုံပုံလိုက်မှာဆိုတော့ငါတို့ပြောချောင်းရောဒါပေမဲ့ဘယ်ရအဆင်မပြေဘူးမှာဖြစ်ပါဘူးကျွန်မကအဆင်ပေါ့ကွာပုံတွေပေါ့ပါဘူးကျွန်တော်ဥထုံးနေယူတော့ကြာကလေးဆိုတော့ဒီမှာကျွန်တော်ကလေးဟုတ်ကဲ့ရှင်ဒါကြောင့်ကျွန်မရဲ့ကာကြီးပါဟိုဘက်ကကာကြီးပါကာနေကာကြီးကာကြီးရိုင်းတိုင်းတိုင်းဟုတ်မဟုတ်မီဒီယာဆိုတာတည့်ရတိုင်းပဲအဲ့လိုမျိုးနည်းနည်းဆိုမြများများပြောချင်ကြရတယ်အဓိကအကြောင်းရောကျွန်မကဘာမှမဖြစ်ဘူးဖြစ်တာ fan တွေဖြစ်နေတာအဲ့ဟိုတည့်ရမလား fan ချင်းချင်းကအဲ့လိုမျိုးပေါ့နော်အဲ့လိုဖြစ်တာပါကျွန်မကဘာမှမဖြစ်ပါဘူးလို့ဟုတ်ကဲ့ရှင်မာတုံလေးဟုတ်ကဲ့ခေါင်းပါဦးအနားချောင်းပါခေါ်ရအဲ့ဒါဆောင်ပါဘာလို့လဲဆောင်ပါလို့လဲအော်ဒီကိစ္စလေးကနည်းနည်းကြည့်ရထားတော့ Life life you want BTS ကမယ် Life up မပြီးတော့ဒီညလုံးအနေဝပြောရော်လေ Okay ဒီစရိတ်တော့ပါမယ်လိုက်ကတော့ပြောချင်တာပါပဲဒီဆောင်ပြောလိုက်တော့ဒီခါဒီကအဲ့ဒါဆောင်နော်ဒီကတော့မလုပ်ပါအေးသေးသေးလုပ်ရလို့ပုံပြလုံးကဒီကကျွန်မကိုရမ်းပြောနေပါရိုက်ကွေးရိုက်ကွေးရေးမှာအော်အတိုင်းမသိပြောနေပါရဲ့သူပါလို့ပါမဒီဖရဲ့ဆော်လေးပါမွေလေးဘယ်ဝချင်တာလေခုနဟောပါပြောလိုက်ထောက်ပြလိုက်တော့လေပရိတ်တော်အမှန်ပြချပြလိုက်တော့ဘာလို့လဲလဲပြောချပြလိုက်တော့အမှန်ပြရဲ့ဘာလဲဘာလဲလမ်းခတ်ဘူးလမ်းခတ်ပြရလမ်းခတ်ကြဘူးပြောလိုက်လေကျမပြေးစားကြပါဦးကျမကိုလည်းလင်းလို့ကျွန်တော်နေရှိပြေးကြပါဦးကျမကိုလည်းမပြူကြီးဖြစ်နေရတယ်။ကျတော့ဦးဦးနေပြီကျမမှာနေတိုင်းသူ့ရွှေတင်နေလိုက်နေရ။တော့ဆောဆောနားကိုနားကိုနားကိုကျွန်တော်သူ့ကိုပဲပေးစားတယ်။အမကောမတ်တက်လိုက်ကာကြီးနေရ။နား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 ။အမလည်းပြောရတယ်နေရတယ် for sure လေ။ဟုတ်ဟုတ်တာ။ကာကြီးနေနော်။နည်းနော်တမတိကကာကြီး။ကိုကကြီးဘုရားရှင်ဒီမှာစောင့်နေ။ကာကြီးကစိုးစိုးကြီးပါပေးရတယ်။ဟုတ်။အဲ့တော့ရောဘာဖြစ်လဲ။ကျမကလည်းခရက်ခရက်။ Okay အဲ့တော့ဟွာဗောဒီဘာမှဘာမှမပြောဆိုရလဲလေဘာမှပြောစရာမလိုထင်တော့ဘာမှမပြောဟာ Okay ဟိုကတော့မပြောမဖြစ်တဲ့ဟုတ်မပြောမဖြစ်တဲ့အချိန်ဟောဖြစ်သွားလို့လေနော်။အဲ့ကြောင့်မလို့ကောင်းအောင်ထင်နေလွဲနေရဆိုတော့ဒါနည်းနည်းကျမကတသေးလေးထင်လိုက်တာကျမကပြောလိုက်ပါကဲလူကြီးဆိုတော့ကျမကတသေးလေးထင်လိုက်တာသူကကြီးထင်သွားဘယ်အကိစ္စမပြောရဲအခုကကြာတော့ဒါကလုံးဒီမောင်နှမတွေကလုံးဒါဒီတချင်းတစ်ပုတ်ကိုတူတူပျော်ပျော်ရွှင်ရွှင်စီစီလုံးလုံးရိုက်ကြတယ်ဒီရပါပဲတက်တဲ့ညဘောလုံးကတော့ချင်တာတော့ကြီးအိုကေလောက်ပါဒီဗီဒီယိုလေးကြည့်တာဖြစ်တယ်အလားကူလားပဲကျင်နေလို့ကူတယ်အဲ့ကြောင့်မလို့လေအကောလုံးကဒါမောင်နှမကြီးလိုပဲဘာမှဟုတ်စိတ်ထဲလည်းမထားဘူး။အော်ကျမပြန်မပြည့်ရမှာအဲ့လိုမျိုးကျမပြောနေပေးရ။ဟိုကျမထင်တာပြည့်ရမယ်အဲ့လိုမျိုးဟိုဒီနားလည်းလွယ်သွားတယ်လို့မျိုးဖြစ်သွားတာပါ။အင်းအစ်စ်ကဘာမှဖြစ်ပါဘူး။ဒါတက်လေကဟိုဟာလေးပေးဟာကျမကောင်းမှလို့
ပြည့်တယ်မြန်မာလေးကျမဟာလို့ရှင်တို့ငားပြီးတော့ဒါကျမဟာပြီးဝိုင်းပြီးဝိုင်းပြီးဝိုင်းဟိုဘီဟိုင်းလဲဆင်ရယ်โอเคရိုင်းမယ်နော်โอเคโอเคဒါကျမဟာပါလို့ကျောင်းဝင်ကလေးရတယ်ပြောရရဆရာမရှိဒါနှစ်ယောက်စင်တူဝင်နှစ်ယောက်စင်တူဝင်ထားရဟာပါလို့ကျမဟာပါလို့ကျမဟာပါကိုကောင်းချက်ကိုပါလို့โอเคโอเคลาพี่เส้นมือซูเนี่ยก็เปียวพี่ๆเลยဟုတ်တယ်လက်ခတ်มาထားလိုက်တော့เนาะဘုံနာလဲဟုတ်ပြီလားအားလုံးချစ်တယ်ဘုံကဘာမှမဟုတ်ဒါတကယ်တော့ကျမမှာကျမမနိုင်ဝင်ခံရင်ကျမချစ်သူอ่ะသူပါလို့ဒီ MV ဆိုင်ကကျမသူအရင်ချစ်နေကြပါပြီအဲ့နေလဲခုခုနိုင်ရတယ်သူကတော့သူ့ဘိန်းနဲ့ဖုန်းနဲ့ပြောရကျမရှိမှာကျမရမ်းခံစားရတယ်ပြောလေ live ပြော live မှာပြောအောင်ပြောချာဖယ်မရှိဘူးอ้าวก็ไม่ใช่ซิงเกิลอ้าวโหเดียวเอ๋ยสวยอ่ะซิงเกิลฮะซิงเกิลว่ะจม้าไปชื่อแจกลงได้ป่ะเฮ้โอเคจม้าโหลเว้ย is complicated yes yes okay ตัวเจ้าเดี๋ยวชินอ่ะเลยชินซิงเกิลเลยตัวเจ้าโอเคไอ้ไผ่สาจม้าเนี่ยตะอูเนี่ยบาโลชูเนี่ยโหบาชูน่ะเลยตัวจม้าเนี่ยถ้าจม้ากำมาเลยล่ะကျမကောင်းပါကြီးပါကျမကောင်းပါကြီးကျမကောင်းပါလေးโอเคပါရှင့်အဲ့တော့ဟိုထပ်ပြီးတော့လဲဘာမှလဲဟိုမဖြစ်ဖို့လဲညွန်လင်းပါရဲ့လို့စကားရောက်မပြီးရောโอเคရှင့်ဘာလဲမတည်ထပ်ပြီးတော့လဲဟိုတင်းဟိုဟာဟိုဟာဟိုတင်းဖြစ်ကြပါတယ်โอเคโอเคနာနေကြရင်ကဲတော့ထိုင်ရိုက်ကူရဲ့ကြံသေးလို့ပါအဲ့ပြပြမနက်နှစ်နာရီထားရမှာပါလို့အဲအကြောင်းလို့ကျမတို့ခေါင်းမစားပါနဲ့ဩလို့တောင်းမမရဲ့ဒီနေရာလေးဟာ okay ထားလိုက်တော့လေနော်ဒါကျမဘိုက်ပူညာကျမတင်ဒါတည်းကျမမနေဖုံးနေရတယ် okay as relation နောက်ပြောလဲဒီ music video ကမကြောက်ဆိုတော့အနည်းဆုံး6လလောက်ကကြာမှာဆိုတော့ဒီ6လလုံးလုံးကဒီလိုမျိုးသွားလာပြီးတော့တပုတ်နေကြိုက်တင်ကြမှာပဲအဲ့ရောထပ်ပြီးတော့လည်းအထင်မလဲဘောကဒီနေရာနေထပ်ပြီးကြိုးပြီးတောင်းမှမှာရဲ့တော့အကေဘုံဘုံတင်တဲ့ post တွေမှာအမပါပါခဲ့သည်ရှိတော့ဘုံမှာခဲ့သည်ရှိတော့ဘုံဒီနေရာနေတောင်းမှမှာဘုံဘယ်တော့ပြတ်မှန်ဖြစ်ချင်မှာဘူးလို့ဟုတ်ကဲ့ရှင့်မောင်ပြီလားရှင်ရကရက်တလားကျမတော့ဆွဲတည်ပါစေထဲမှာလူသွားမှာမယ်ဒီစော်လေးကြောင်နေရဲ့ကျမတော့ဆွဲနေအဲ့တို့ငါတက်ဒီနောက်ကတပုတ်နေငါအိတ်ကဖြစ်နေအိတ်ကဖြစ်တဲ့တင်ပြီးโอเคပါလို့ကဲနှုတ်ဆက်လိုက်တော့နှုတ်ဆက်လိုက်အော်အဲ့တော့ဘုံမို့ဘုံမှာထားပါမယ်ဒါပြည့်နော်ဟုတ်ပြီလားစိတ်ရောစိတ်ရောကြောက်လိုက်တာဖန်တီချင်းချင်းချနော်အော်ဘုံတို့မနက်လေးရှင်ရှင်ရှိသေးအခုဘုံတို့မဟုတ်သွားစားပြီးတော့ဗာ BTS ရိုက်ကိုရှိပါရဲ့အော်ဘုံတို့ဘုံမဘုံလို့ဆရာလေးအများကြီးရှက်ဘုံချစ်ပေးကြရလို့ရဘုံဘုံတွဲဝါဖြစ်ပေးကြရလို့အော်ဘုံကကျေးဇူးတင်ပါတယ်လို့နာမည်ကပ်ပဲချင်းချင်းပါနော်လေးပါဆရာကျမစကားပြောလို့ဖြစ်နေတာဟုတ်အဲဆိုရင်ဘုံနောက်မှပဲ live လုပ်နေတော့မယ်နော်တတ